ဆေးရည်စိန်ထားတာမျိုးမဟုတ်ပဲတဘာဝအေးတန်ကြောင့်အလှမပြတ်တီးရှိနေတဲ့ကဘာပေါ်ကအလောင်းကောင်များမင်္ဂလာပါပြည်သက်ကြည့်လို့ရေရှေခေတ်ကလူတွေတည်ဆုံးတဲ့အခါအလောင်းတွေကိုပုံမပြတ်ကြာရှည်ခံအောင်ဆေးရည်စိန်လေးရှိကြပါရီတချို့ဆိုဆေးရည်စိန်ပြီးတဲ့ဆရာဝန်တွေရဲ့ထိုးကြုံမှုကြောင့်ယခုအချိန်ထိကိုနှစ်ပေါင်းထောင်နဲ့ချီပြီးတော့ပုံစံမပြတ်တီးရှိနေကြသေးတာဖြစ်ပါရီအခုနောက်ပိုင်းခေတ်တွေမှာတော့အလောင်းတွေကိုဆေးရည်မစိန်တော့ပဲအေးပေးရေခဲရိုက်လာခဲ့ကြပါရီဒါပေမဲ့ဆေးရည်စိန်လိုမျိုးပုံမပြတ်လှလှပပရှိနေတာတော့မဟုတ်ပါဘူးအေးခဲမှုလုံးလုံးမပေးနိုင်တဲ့အခါအနှံ့ထွက်လာပြီးတော့တဖြည်းဖြည်းယိုယွင်းလာမှာဖြစ်ပါရီဒါပေမဲ့ဒီနေ့မျှဝေပေးသွားမယ့်အလောင်းကောင်တွေကတော့ခန္ဓာကိုယ်တဘာဝအေးတန်နဲ့ပဲထားရင်းနဲ့စေးစိမ်မမီရုပ်တွေလိုလှပသွားရှိနေတာပဲဖြစ်ပါရီဘယ်လို facility မျိုးတွေကိုသုံးပြီးတော့ dead body ကိုအေးပေးထားတာလဲဆိုတာကျွန်တော်တို့အတူတူဖြေရှာကြည့်ကြရအောင်စိတ်ဝင်စားနေဆိုရင်တော့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးကြပါဦးတစ်ဆက်တည်းမှာပဲကျွန်တော်တို့ရဲ့ရွှေစည်းကအနာဒိမဲ့ channel လေးပါအခုလိုစိတ်ဝင်စားစရာကောင်းတဲ့ကြောင်းရများကိုပြည့်တဲ့များတော့အများလို့တင်ဆက်ပေးသွားမှာဖြစ်တာကြောင့် like and subscribe လုပ်ထားဖို့လေးတောင်းဆိုလိုက်ရပါရီဗျာပထမဆုံးမျှဝေပေးခြင်းတော့ကတော့1999ခုနှစ်အာဂျင်တီးနားနိုင်ငံမှာတွေ့ရတဲ့လက်ဒန်ချာလာဆိုတဲ့အမျိုးသမီးရဲ့ dead body အကြောင်းပဲဖြစ်ပါရီလက်ဒန်ချာလာဟာအင်ကာလို့ခေါ်တဲ့လူမျိုးစုတွေရဲ့နောက်ဆုံးမျိုးဆက်မင်းသမီးလေးတစ်ပါးပဲဖြစ်ပါရီသူတို့လူမျိုးစုတွေဟာနတ်ဖျားတွေကိုကိုးကွယ်ကြပြီးတော့အယူသိကြပါရီသူတို့ဟာမင်းသမီးလေးကိုတန်မာရဲရင်တဲ့အမျိုးသမီးလေးဖြစ်စေနိုင်ရန်အတွက်နတ်ဖျားရဲ့အလိုအရအေးခဲနေတဲ့တောင်ထိပ်မှာနတ်ဖျားကျောင်းဆောင်တစ်ဆောင်ဆောက်လုပ်ပေးထားပြီးတော့ကလေးနှစ်ယောက်နဲ့အတူထားရှိခဲ့ကြပါရီမင်းသမီးလေးဟာအေးခဲလုံးတဲ့ဒဏ်တွေကိုကြံ့ခံပြီးတော့နေထိုင်ခဲ့ပေမဲ့တနေ့မှာတော့ခန္ဓာကိုယ်ထဲကအင်္ဂါတွေအကုန်အေးခဲပြီးတော့သွေးလည်ပတ်မှုပြတ်တောက်ကအသက်သေဆုံးခဲ့ရပါရီဒီလိုနဲ့1999ခုနှစ်လောက်ကရှေးဟောင်းသုတေသနပညာရှင်တွေကမင်းသမီးလေးရဲ့ dead body ကိုရှာတွေ့ခဲ့တဲ့အခါအခမ်းအနားတွေမှာဝတ်ဆင်လေးရှိတဲ့ရိုးရာဝတ်စုံကိုဝတ်ဆင်ထားတာကိုတွေ့ခဲ့ရပါရီဒါအပြင်လက်ထန်ချာလာရဲ့အာဂရဲနန်ကနေလည်းယခုချိန်ထိပြောင်းမှုရည်စိမ့်နဲ့ကိုကာရွက်အနံ့သိနေတာပဲဖြစ်ပါရီပါဇက်မှာလည်းစားလက်စကိုကာရွက်လေးတစ်ယောက်ကိုတွေ့ခဲ့ရပါရီသူတေတီတွေကတော့မင်းသမီးလေးဟာမသေးခင်အဖျားယောဂတစ်ခုခုဆွဲကပ်ပြီးတော့ဆေးအဖြစ်ပြောင်းမှုပြုတ်ရည်စိမ့်နဲ့ကိုကာရွက်ကိုမှီဝဲခဲ့ပြီးတော့အေးခဲတဲ့နေရာမှာသေဆုံးခဲ့တဲ့အတွက်သူမရဲ့ရိုးအလောင်းဟာပုံမပြတ်ပဲလှလှပပရှိနေတာဖြစ်တယ်လို့ကောက်ချက်ချခဲ့ပါရီအိတ်ဆိုင်ဟိုးလို့ခေါ်တဲ့ဥရောပမျိုးနဲ့အမျိုးသမီးတစ်ယောက်ရဲ့ရိုးအလောင်းကတော့အတော်လေးကိုထူးဆန်းပါရီသူမရဲ့အသားရောင်ကသေဆုံးပြီးတော့နှစ်900ကျတဲ့အခါမှာနင်ညိုရောင်ဖြစ်ကိုပြောင်းလဲလာတာဖြစ်ပါရီစပိန်တွေကလည်းအသက်ရှင်နေတဲ့လူလိုပဲပျော့ပြောင်းနှုံညံ့လာပါရီထူးဆန်းတာကသူမရဲ့ dead body ကိုဆေးရည်စိမ်ထားတာမဟုတ်ပဲရေခဲရိုက်ထားတာပါသူမရဲ့ရုပ်အလောင်းဟာအားလုံးရဲ့အမြင်မှာနှစ်လိုဝယ်ကောင်းတာကြောင့်တရုတ်နိုင်ငံအာမူချီကရှေးဟောင်းသုတေသနထိန်းသိမ်းရေးပြတိုင်းမှာထားရှိထားတာပဲဖြစ်ပါရီသူမရဲ့ရုပ်အလောင်းကို9နှစ်တခါတန်ရှင်းရေးလုပ်ပေးရင်းနဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုချင်းစီကကျင်းညူအဖြစ်ပြောင်းလဲလာတာကိုတွေ့ခဲ့ရပါရီမိစီတို့အနေနဲ့သေဆုံးပြီးရုပ်ကလပ်တွေမှာကြောက်ဖြစ်သွားတာတို့ရွှေဖြစ်သွားတာတို့ဆိုတာကြားဘူးကြပေမဲ့အိတ်ဆိုင်ဟိုးရဲ့ body ကတော့ကျင်းညူဖြစ်သွားတာဖြစ်ပါရီသူမရဲ့ရုပ်အလောင်းကိုထုတ်ယူပြီးတော့စစ်ဆေးတဲ့အခါမှာခန္ဓာကိုယ်အတွင်းကလေးစားတွေကပါကျင်းညူတွေဖြစ်နေတာကိုတွေ့ရပါရီကျင်းညူဖြစ်သွားတဲ့သူမရဲ့ရုပ်ကလပ်ကြီးကလွှဲရင်ဘာကြောင့်ပြောင်းလဲသွားတယ်ဆိုတာသူတေသီတွေအနေနဲ့အဖြေမထုတ်နိုင်ကြသေးပါဘူးလေးလာခြင်းနဲ့ဆိုရင်တော့တရုတ်ပြည်ကအာမူရှိပြတိုင်းမှာယခုချိန်ထိထားရှိပေးထားတာပဲဖြစ်ပါရီဟုတ်ကဲ့ပါယနေ့မျှဝေပေးသွားတာကတော့ဆေးရည်စိတ်ထားခြင်းမရှိပဲတဘာဝအေးခဲမှုကြောင့်ပုံစံမပြတ်လှလှပပတည်ရှိနေတဲ့ကဘာပေါ်ကရုပ်အလောင်းတွေရဲ့အကြောင်းပဲဖြစ်ပါရီစုံတီကြည့်ပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ